အားလုံးပဲမင်္ဂလာပါ Victoria Challenge Channel နေပြီးတော့မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ခေါက်ဗီဒီယိုမှာကျွန်တော်တို့ဒီ xiaomi pad5 China version တွေမှာဒီ browser တွေကနေ application တွေကိုdownload ဆွဲတဲ့အခါမှာ install လုပ်လို့မရတဲ့ပြဿနာလေးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီပြဿနာလေးတွေကိုဖြေရှင်းလို့ရနိုင်မယ့်နည်းလမ်းလေးကိုကျွန်တော်ဝင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ browser နေ download ဆွဲတာပဲဖြစ်ဖြစ်ဒီ Telegram နေ download ဆွဲတာပဲဖြစ်ဖြစ်ပေါ့နော်တချို့ဒီ Mi Pad 5 China version တွေမှာဆိုရင်ကိုဆွဲလိုက်တဲ့ application တွေက download ဆွဲလို့မရဘူးပေါ့နော်အဲ့လိုမရတဲ့အခါမှာကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲပေါ့နော်အဲ့ဒါလေးကိုတစ်ချက်တော့ကျွန်တော်တို့လေ့လာကြည့်မယ်အဲ့တော့ဒီမှာကျွန်တော်နမူနာဆွဲထားတဲ့ဟာလေးရှိတယ်အဲ့တော့ကျွန်တော်က Chrome နဲ့ဆွဲတာဖြစ်တဲ့အတွက်ကျွန်တော် Chrome browser လေးကိုတစ်ချက်ကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့မှဒီ set 34ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီမှာ download ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာကျွန်တော် download ဆွဲခဲ့တဲ့ဒီ Chrome ကိုအသုံးပြုပြီးတော့ download ဆွဲတဲ့ဟာတွေဒီမှာလာပေါ်တယ်ပေါ့နော်အဲ့တော့ဒီမှာတော့ Kind Master ဆွဲထားတယ်အဲ့တော့ဒီ X recorder ဆွဲထားတယ်ပေါ့နော်နှစ်ခုဆွဲထားတယ်အဲ့တော့ဒီထဲကဒီအပေါ် Kind Master ကိုကျွန်တော်အစတင်ပြီးတော့ install လုပ်ကြည့်မယ်ပေါ့နော် install တဲ့အခါမှာနှိပ်လိုက်မယ်နှိပ်ပြီးတော့ဒီဘေးရဟာကိုညာဘက်ဘေးဟာကိုနှိပ်လိုက်မယ်ဆိုရင်ဒီမှာဒီလိုလေးလာပေါ်တယ်ပေါ့နော်အဲ့လိုလာပေါ်တယ်အဲ့လိုလာပေါ်ပြီးတော့မှဒီကောင်ကကျတော့သူ install လုပ်လို့ရတယ်နော် install လုပ်လို့ရတယ်ဒီ I understand ဆိုတဲ့ဟာလေးကိုအမှန်ချစ်ပေးလိုက်ရင်ဒါကျွန်တော်တို့ install လုပ်လို့ရသွားမယ်ပေါ့နော်ဒါပေမဲ့တချို့ application တွေကလုံးဝကိုဒီ install ဆိုတဲ့ဟာတွေလည်းမပေါ်ဘူးဒီ cancel ဆိုတဲ့ဟာတွေလည်းမပေါ်ဘူးပေါ့နော်လုံးဝမပေါ်ဘဲနဲ့application က install လုပ်လို့မရဘူးဆိုပြီးတော့စာလာပေါ်တယ်ပေါ့နော်အဲ့ဒါမျိုးပေါ်နေတယ်ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်တစ်ချက်ပြန်ပြီးတော့ထွက်လိုက်မယ်ထွက်ပြီးတော့မှလုံးဝ install လုပ်လို့မရဘူးဟဲ့ဆိုရင်ကျွန်တော်တို့ကဘယ်ကိုသွားမလဲဆိုရင် setting ကိုသွားမယ် setting ကိုသွားပြီးတော့မှဒီ setting မှာ my device ပေါ့နော် my device ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးတော့အဲ့ my device မှာဒီ detail infoပေါ့နော်ဒါလေးပေါ့နော်ဒီ detail info and space ဆိုတော့တစ်ချက်ပြန်နှိပ်မယ်နှိပ်ပြီးတော့ဒီ MIUI version ပေါ့နော် MIUI version ကိုကျွန်တော်တို့ကဒါ50ခေါက်လောက်ဒီလိုလေးပုတ်ပေးလိုက်မယ်ပေါ့နော်အဲ့လိုပုတ်ပေးလိုက်ရင်ဒီအောင်သားလေးမှာဒီလိုစာလေးလာပေါ်တယ်ကျွန်တော်ကကျတော့ဒါ developer ဖွင့်ထားတာဖြစ်တဲ့အတွက် no need ဆိုပြီးတော့ပေါ်တာပေါ့နော်မိတ်ဆွေတို့ကအဲ့ဒီလိုဒီ you are now developer ဆိုပြီးတော့စာတန်းမပေါ်မချင်းဒီလိုလေးလုပ်ပေးရမယ်ပေါ့နော်အဲ့လိုလေးပုတ်ပေးလိုက်ရင်ဒီမှာ you are now developer ဆိုပြီးတော့ပေါ်လာပြီဟဲ့ဆိုရင်တော့ဒါကျွန်တော်တို့ပြန်ပြီးတော့ထွက်လိုက်မယ်ထွက်ပြီးတော့ဒီကောင်ကိုဟိုအောက်ကိုဆွဲချမယ်ဆွဲချပြီးတော့ additional setting ကိုသွားမယ် additional setting ကိုသွားပြီးတော့မှဒီမှာ developer option လေးပေါ့နော်ဒါရဒီ option လေးကလာပြီးတော့ပေါ်လာပြီအဲ့တော့ developer option ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့မှဟိုအောက်ကိုကျွန်တော်တို့ဆွဲချမယ်အောက်ဆွဲချပြီးတော့မှဒီအောက်ဆုံးနားလေးရဲ့အထက်နားလေးမှာဒီမှာ turn on MIUI optimization ဆိုပြီးတော့ဒီစာတန်းလေးရှိတယ်ပေါ့နော်အဲ့ဒါလေးရောဒီမှာပွင့်နေတယ်ပေါ့နော်အဲ့ဒီဖွင့်နေတဲ့ဟာကိုကျွန်တော်တို့ပိတ်လိုက်ပိတ်ပြီးတော့ဒီမှာပိတ်တဲ့ခါမှာဒီမှာ accept ဆိုပြီးတော့ဒီကောင်ကသွားနေသေးတယ်ပေါ့နော်ဒီ accept လေးကသွားနေတယ်အဲ့ဒီ accept သွားနေတဲ့ဒီ second လေးကိုစောင့်ပြီးတော့မှရပြီဟဲ့ဆိုရင်ဒီ accept ကိုကျွန်တော်တို့တစ်ခါပြန်နေအဲ့လို accept လုပ်ပြီးသွားပြီဆိုရင်ပြန်ပြီးတော့ထွက်မယ်ပေါ့နော်ပြန်ထွက်ပြီးတော့မှခုနကကျွန်တော်တို့ download ဆွဲခဲ့တဲ့ application စီကိုတစ်ချက်ပြန်သွားမယ်အဲ့တော့ကျွန်တော် Chrome ပါဆွဲတာဖြစ်တဲ့အတွက် Chrome ရဲ့ download တွေကဝင်လိုက်မယ်ဝင်ပြီးတော့ဒီမှာ Kind Master ကျွန်တော်တစ်ချက်ပြန်နှိပ်ကြည့်မယ်အဲ့လိုနှိပ်လိုက်ရင်ခုနလိုမျိုးဒီပုံစံမျိုးမဟုတ်တော့ဘဲနဲ့ဒီကောင်ကကျတော့ဒီပုံစံနဲ့လာပေါ်တယ်ပေါ့နော်ဒီလိုပုံစံနဲ့တခါတည်းဒီ application ကို install လုပ်မလားဆိုပြီးတော့တခါတည်းလာပြီးတော့ဒီ note လာပေါ်တယ်ပေါ့နော်အဲ့ပါကျွန်တော်တို့ install ကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့တခါတည်း install လုပ်လို့ရသွားမှာပဲဖြစ်ပါတယ်အဲ့တော့သူကကျတော့ဒီ MIUI optimization မဖွင့်ထားတဲ့အတွက်ဒီမှာသူ့ရဲ့ battery ပြတဲ့ပုံစံလေးရလဲဒါတစ်မျိုးဖြစ်သွားတယ်ပေါ့နော်အဲ့တော့ဒါကြတော့ဒီပုံစံတိုင်းထားပြီးတော့မှ Mi Pad 5တွေကိုလည်းအသုံးပြုလို့ရပါတယ်ဒါပေမဲ့အဲ့လိုသုံးမယ်ဆိုရင်system update တွေကတော့ကျွန်တော်တို့ရမှာမဟုတ်ဘူးပေါ့နော် system update တွေကိုသူကဒီမှာ note လာပြပေးမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့က MIUI optimization ကိုပိတ်ထားလို့ပေါ့နော်ပြန်ဖွင့်ချင်တယ်ဆိုရင်လိုလိုလေးပါအဲ့လိုကျွန်တော်တို့ကinstall လုပ်လို့မရတဲ့ application တွေကို install လုပ်ပြီးသွားပြီပေါ့နော်ဒီ MIUI optimization ကိုပိတ်ပြီးတော့ install လုပ်ပြီးသွားပြီဟဲ့ဆိုရင်ကျွန်တော်တို့ဒီပြန်ဖွင့်ချင်တယ်ဆိုရင်ဒါ setting တဲကိုကျွန်တော်တို့ပြန်သွားပြီးတော့ခုနကဒီ developer option ပေါ့နော်ဒီ additional setting တဲကဒီ developer option ကိုပြန်ပြီးတော့နှိပ်ပြီးတော့မှဟိုအောက်ကိုပြန်ပြီးတော့ဆွဲချပြီးတော့ဒီအပေါ်နားလေးကဒီ turn on MIUI optimization ဆိုတာတွေကိုပြန်ပြီးတော့ကျွန်တော်တို့တစ်ချက်ဖွင့်ပေးလိုက်မယ်ပေါ့နော်ဒီမှာ turn on ကိုနှိပ်လိုက်တာ ਨੇ ဒါကျွန်တော်တို့ရဲ့ set ဒီဒါပုံမှန်တိုင်းပြန်ပြီးတော့ဖြစ်သွားပြီပေါ့နော်ဒီသူ့ရဲ့ဒီမှာ battery ပြပေးတဲ့ indicator လဲဒါပုံမှန်တိုင်းပြန်ပြီးတော့ဖြစ်သွားတယ်ပေါ့နော်ဒီပုံစံနဲ့ကျွန်တော်တို့ကဒီ Mi Pad 5 China version တွေမှာဒီ browser တွေကနေပဲဖြစ်ဖြစ် Telegram တွေပဲဖြစ်ဖြစ် download ဆွဲလိုက်တဲ့ application တွေကို install လုပ်လို့မရဘူးဆိုရင်ကျွန်တော်တို့ဒီနည်းလမ်းလေးကိုအသုံးပြုပြီးတော့မှဒါ install လုပ်လို့ရမှာဖြစ်ပါတယ်တခုရှိတာကကျွန်တော်တို့ဒီ install လုပ်တဲ့ချိန်မှာတော့ဒါကိုယ့်ရဲ့ဒီ Wi-Fi ဖွင့်ထားလို့ရှိရင်တော့ဒါ internet ကိုတော့ပိတ်ပေးရမယ်ပေါ့နော်အဲ့လိုပိတ်ပြီးတော့
install လုပ်တာကပို့ပြီးတော့မြန်တယ်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့ဒီလိုလုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဝေမျှပေးခဲ့တဲ့နည်းလမ်းလေးကိုနားလည်သဘောပေါက်မယ်လို့ယုံကြည်ပါတယ်ကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်